အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့မင်းသိငါ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့မင်းသိငါ channel ကနေအခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးထိုက်အောင်လင်းရဲ့တပတ်စာတဲတော့ပြင်ဟောစန်းကြီးကိုတင်ဆက်ပြီးမှာပဲဖြစ်ပါတယ်ခင်ဗျာရောစန်းကြီးကိုနားမစင်ပြီးမှာကျွန်တော်ရဲ့မင်းသိငါ channel ကို subscribe နေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါလိုက်ရန် share လေးလည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးသောချင်းမိတ်ဆွေချစ်ဖရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိငါ channel ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာအကယ်ကူဆက်လက်ပြီးတော့ဆရာကြီးထိုက်အောင်လင်းရဲ့ဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာနားရဲ့နားလာမင်္ဂလာပါဗျာကျွန်တော်ကတော့ထိုက်အောင်လင်းဖြစ်ပါတယ်တနင်္ဂနွေသားသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဟောကြားပြီးတော့มาဖြစ်ပါလေဗျတနုံနေသားသမီးကြီးဒီချိန်ဒီကာလမှာတော့ဆရာသမားလိုပုံကိုယ်တွေအကူအညီရရှိမယ်အစာအုံးတွေရရှိမယ်တပည့်အောက်လက်ငယ်သားကြီးကိုထံလိုရောက်လာတတ်ပါလေဗျဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးမှာအိမ်သစ်ဝင်ခြင်းအစာအုပ်သစ်ဝင်ခြင်းဆိုင်ကမ်းသစ်ဝင်ခြင်းတွေကြုံရတတ်တဲ့အချိန်ဖြစ်တယ်ဝင်ကောင်းနေပေါ့ဗျာမိတ်ဆွေပေါင်းတဲ့နဲ့ရရလာဝပါတဲ့သူတွေကကိုယ်ကောင်းကျိုးပေးတယ်၎င်းတို့နဲ့တူတူကူတွေပေါင်းဆက်ပြီးတော့လုပ်တဲ့လုပ်တွေမှန်သမျှအားလုံးဆက်ဆက်ရအစဉ်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမနည်းနဲ့နေရှိတယ်အဲ့ဒါတော့တဟနာမည်ပါတဲ့သူတွေတတိထားမယ်၎င်းနည်းနဲ့နေကကိုယ့်ဘောမှာမကောင်းပြောဆိုခြင်းမကောင်းကြံ့စီခြင်းတွေပြုလို့ဆောင်ရွက်ပါလိမ့်မယ်သားသမီးနဲ့ပတ်သက်တဲ့ကိစ္စစိုးစင်းမြတ်ပူပန်စရာမရှိဘူးအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စအဟောင်းတွေထွက်ပြီးတော့အစ်စ်တွေရောက်လာတတ်တဲ့အချိန်ဖြစ်ပါကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ပိုးရဲ့အတွင်းဝယ်ပါဗျကားကောင်းကားတန်ကားတစ်ခုပိုင်ဆိုင်ရမယ့်အချိန်ဖြစ်ပါလေဗျရန်နေနောက်ချက်နဲ့ပတ်သက်ပြီးတော့ရန်ရှိလားလို့မေးရင်တော့ရှိတယ်ကိုယ့်ဘုံမှာမြောက်ပိတ်ပြောဆိုပြီးတော့ကိုယ့်စရာစားတောက်နေတဲ့သူနောက်ဘုံလည်းရောက်ကိုယ့်ကိုအတင်းတုပ်ကိုယ့်ရဲ့မကောင်းကြောင်းကိုပြောအဲ့လိုလူမျိုးတွေတတိသားရှောင်ကြဉ်ရမယ်အချိန်ဖြစ်ပါလေဗျာအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေကိုပြောပြရမယ်ဆိုလို့ရှိရင်တော့ချစ်သူကြီးသားတွေကကိုယ့်ရဲ့ချစ်သူကိုယ့်ရဲ့ကြီးသားကိုယ့်ရဲ့အိမ်တော်ဘက်တွေကကိုယ့်ကိုနိုင်လူကျင်တာမျိုးတွေတွေ့ရတယ်ဒီချိန်ဒီကာလမှာတော့တဦးတည်းတယောက်တည်းစင်ကဲသဘောမျိုးလေးတွေဖြစ်နေတာမျိုးကိုတွေ့ရတယ်ချစ်သူကြီးသားအိမ်တော်ဘက်တွေကိုယ့်အပြည့်မရှိအပြစ်ရှာပြီးမျက်စိတောက်ထောက်ကြည့်နေတဲ့ကိန်းငနဲ့မျိုးရောက်လို့နေပါလေဗျ။ဂျန်လူနေတယ်ပေါ့ဗျာတဲ့ပြောပါဆိုရင်တော့ဂျာလာကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အစစ်မြစ်တွေကြိုက်တာခဲတာလေးဖြစ်တတ်တယ်လေးဘက်နာလူသဘောမျိုးလေးတွေဖြစ်တတ်ပါလေဗျ။ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌိမိတစ်ခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ဝိဇ္ဇာစာရဏတတ်မယ်တော့ဝိဇ္ဇာစာရဏတတ်မယ်တော့ဆိုပြီးတော့တနည်းကိုပရိသုံးပတ်စိတ်ကမှာပဲဖြစ်ပါလေဗျ။ကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ 80% ရှိပါတယ်ဗျ။ထီထိုးကံစမ်းကျင်တဲ့သူတွေအတွက်ကတော့7/2/7အတွဲလိုက်စားတဲ့ထီကိုထိုးခြင်းအဖြစ်ထီစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါလေဗျ။တနည်းကိုလေသားသမီးတွေအတွက်တလင်းလာသားသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြီးတော့မှဖြစ်ပါလေဗျတလင်းလာသားသမီးတွေဒီချိန်ဒီကာလမှာတော့ကိုယ်လုံးမယ်လို့ရည်ရွယ်ထားတဲ့လုပ်တွေရဲတင်းလုပ်ဖို့လိုအပ်တယ်အင်တာအရုပ်လုပ်ဖို့လိုအပ်တယ်အောင်မြင်မဲ့ချိန်ဖြစ်ထုံးမဲ့ချိန်ကိုရောက်လို့နေပါလေဗျလက်မထောင်အောင်မဲ့ချိန်ကိုရောက်လို့နေပါပြီဗျဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့မြေဝင်ခြင်းဖုန်းကောင်းဖုန်းသက်ဖုန်းအသစ်ဝင်ခြင်းပရိဂောကပစ္စည်းအသစ်ဝင်ခြင်းတွေကြုံရတတ်တဲ့အချိန်ဖြစ်ပါလေဗျမိမိရဲ့ပေါင်းတဲ့ရဘုရဘူးသားကြီးဘုရဘူးနာမည်ပါတဲ့သူတွေကိုယ်ကိုကောင်းကျိုးပေးတယ်၎င်းတို့နဲ့တူတူဘူးတွေပေါင်းဆက်ပြီးလုပ်တဲ့လူတွေဆက်ဆက်ရအစဉ်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမဲ့နေ့နဲ့နေရှိပါလေဗျအဲ့ဒါကတော့တောက်ကြသားသမီးတွေကိုတတိထားရှောင်ကျင်ရမှာဖြစ်ပါလေဗျကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့6ပတ်အတွင်းဝယ်ပါဗျသားသမီးနဲ့ပတ်သက်တဲ့ကိစ္စအရွယ်ရပြီးသားသားသမီးတွေရှိရဆိုကိုယ့်အရင်ထွက်သွားတာမျိုးတွေကြုံရတတ်တဲ့အချိန်ဖြစ်ပါလေဗျ။အ
အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စတွေကတော့အစ်စ်တွေရောက်လာတဲ့အချိန်ဖြစ်ပါတယ်။ဂျန်နဲ့နောက်ချက်နဲ့ပတ်သက်ပြီးဂျန်ရှိလာလို့မင်းရှိတယ်။ကို့မနာလို့လို့ပြုသားစီရင်တိုက်ခိုက်နောက်ချက်တဲ့သူတပုတ်လူလင်ပြောတဲ့သူတွေရှိနေပါလေဗျ။အခြေအနေပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့တာယာချင်းစူပြချင်းကြည်နူးချင်းပျော်ရွှင်ချင်းဆိုတဲ့အချိန်ကာလကောင်းတွေကိုဖြတ်သန်းရမယ့်အချိန်ဖြစ်ပါလေဗျ။ကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေကိုညွှန်ကြားပြဆိုရမယ်ဆိုရင်ခြေတော့ကြွတ်တက်တာတွေဖြစ်တတ်ပါလေဗျ။ဘုရားဘာသာကိုကိုယ်တဲ့သူတွေအတွက်ဒိဋ္ဌံပိတ္တိညွှန်ကြားပြဆိုရမယ်ဆိုရင်တော့လောကဝိတုလောကဝိတုလောကဝိတုဆိုပြီးတော့တနေ့ကိုပတိ၄ဘက်စိတ်ကမှဖြစ်ပါလေဗျ။မိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ60ရာခိုင်နှုန်းရှိပါလေ။ထီထိုးကန်ဆန်းကျင်တဲ့သူတွေအတွက်ကတော့10001အတွဲလိုက်စားတဲ့ထီကိုထိုးခြင်းအပြင်ခြီစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါလေဗျ။တလဲလာသားသမီးတွေအတွက်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်အဖြူရောင်လို့အနက်ရောင်လို့တွဲဆက်ထားတဲ့ကာလာတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မတစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဗျတလင်းလာသားသမီးတွေအတွက်တပတ်စာကံမြင့်ကံဆင်လက်လာပါပွင့်ဖုံးတစ်ခုတက်စီတော့ရာထူးတက်စီတော့စာမွဲအောင်စီတော့မျက်နှာပွင့်လန်းစီတော့ရတရားစီမံတစ်ခုညွှန်ကြားပြဆိုရမယ်ဆိုရင်တော့မိမိရဲ့အိမ်ဖေရမှာနေစီပန်ညောင်ခုနှစ်ပွင့်ကိုကတ်လူပူဇော်လှူဒန်းပြီးတော့ကိုဖြစ်ရှင်တဲ့ဆန္ဒတွေကိုလေးနဲ့ယုံကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝအင်္ဂါသားသမီးတွေအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြီးတော့မှဖြစ်ပါလေဗျအင်္ဂါသားသမီးရဲ့ဒီချင်းဒီကာလမှာတော့ပညာထူးတွေရတတ်တယ်ကမ္မီယပညာရက်တွေကိုယ်တကြိမ်တစ်ခါမှမတင်ခဲ့ဘူးတဲ့ပညာရက်တွေပညာထူးတွေဖွယ်တူးဂုံတူးတွေရတတ်တဲ့အချိန်နဲ့ဖြစ်ပါလေဗျာပေရပညာတို့မှော်ပညာတို့ပေါ့ဗျာစသဖြင့်ပေါ့ဒီလိုပညာထူးတွေလေသင်တက်မြောက်ကြတာမျိုးတွေကြုံရတတ်တဲ့လေးလာစီးပူရတာမျိုးတွေကြုံရတတ်တဲ့အချိန်ဖြစ်ပါဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အစာဦးသိဝင်ခြင်းအိမ်သိဝင်ခြင်းဒါတွေကြုံရတတ်တဲ့အချိန်ဖြစ်တယ်တိုက်ခန်းသိဝင်ခြင်းတွေကြုံရတတ်တဲ့အချိန်ဖြစ်တယ်ဝင်ကောင်းတယ်ဗျာပတ်စံရဆိုဒီပစ္စည်းတွေဝယ်ထားအကျိုးအမြတ်ရရှိမှာပဲဖြစ်ပါတယ်ဗျာမိမိမိတ်ဆွေပေါင်းတဲ့နေရာတထတဒနာပါတဲ့သူတွေကိုယ့်ကိုကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူပူတွဲပေါင်းဆက်ပြီးတော့လုပ်တဲ့လုပ်တွေဆက်ဆက်ရအစဉ်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျာတတိထားမင်းနေနဲ့ရှိတဲ့ပဖဘဘမပါတဲ့သူတွေကိုတတိထားရှောက်ခြင်းရ၎င်းနေနဲ့ကိုယ့်ဘောမှာမကောင်းပြောဆိုခြင်းမကောင်းကြံစီခြင်းတွေပြုလို့ဆောင်ရွက်ပါလိမ့်မယ်ဗျ။သားသမီးနဲ့ပတ်သက်တဲ့ကိစ္စပူပန်စရာမရှိ။အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စထွက်သွားတတ်တယ်။ချီအိနော်ကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့တခန်းရဲ့ပြဇာတ်ဆိုတဲ့ပုံစံမျိုးတွေကြုံရတတ်တဲ့အချိန်ဖြစ်ပါလေဗျ။ရန်နယ်နောက်ချက်နဲ့ပတ်သက်ပြီးရန်ရှိလာလို့မင်းရှိတယ်။အခြေအနေနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အဟောက်ထွက်အစ်စ်ရောက်လေးနဲ့နှစ်ဖက်နှင်းဆိုတဲ့ပုံစံမျိုးလေးတွေကြုံရတတ်တဲ့အချိန်ဖြစ်ပါလေဗျ။ကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့စီလံကြောင်းနဲ့ပတ်သက်တဲ့ယောဂါလေးဖြစ်တတ်တယ်။အစာရည်နဲ့ပတ်သက်တဲ့ယောဂါလေးတွေခံစားရတတ်တယ်ဗျ။ဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံဤတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့တမန်တန်ဗုဒ္ဓောတမန်တန်ဗုဒ္ဓောဆိုပြီးတော့တနည်းကိုပတိနှစ်ဖက်စိတ်ကမှဖြစ်ပါလေ။မိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ60ရာခိုင်နှုန်းရှိပါတယ်။ထီထိုးကန်ဆန်းကျင်တဲ့သူတွေအတွက်ကတော့1112အတွဲလိုက်စားတဲ့ထီကိုထိုးခြင်းအပြင်ထီစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါတယ်ဗျ။အင်္ဂါသားသမီးတွေအတွက်တပတ်စာလက်ကြီးကာလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်တို့အပြာရောင်တို့တွဲဆက်ထားတဲ့ကာလာတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကံတားစီရမယ်၊ကံခွင့်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မဲ့တစ်ဖက်လူကိုပဲပါလာမှာပဲဖြစ်ပါလေဗျာ။အင်္ဂါသားသမီးတွေအတွက်တပတ်စာတဲတော့ရတရားကိုညွှန်ကြပြဆိုရမယ်ဆိုရင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအုံးရီတစ်ခွက်ကတ်လူပူဇော်ထူထမ်းပြီးတော့ကိုဖြစ်ရှင်တဲ့ဆန္ဒတွေကိုလေးနဲ့ယုံကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါးဆုတောင်းပါဗျာ။ဒါဆိုရင်တော့လူဘုဒ္ဓဘုရားသမီးကြီးအတွက်တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြီးတော့မှဖြစ်ပါလေဗျ။
ဘောရူသားသမီးကဒီချိန်ဒီကာလမှာတော့ပြောင်းချင်းရွှေ့ချင်းဆိုတဲ့ကိစ္စတွေကတော်တော်ကောင်းတဲ့အချိန်ဖြစ်ပါတယ်အလုံးဟောင်းနေလုံးတစ်ကိုပြောင်းချင်းအင်းဟောင်းနေအိတ်တစ်ကိုပြောင်းချင်းတိုက်ဟောင်းနေတိုက်တစ်ကိုပြောင်းချင်းယာဓုဟောင်းနေယာဓုအစ်ကိုပြောင်းချင်းဌာနဟောင်းနေဌာနအစ်ကိုပြောင်းချင်းနေကြုံရတဲ့အချိန်ဖြစ်တယ်ရေချားမြေချားကိုသွာလာရတာမျိုးတွေကြုံမယ်ဗျနိုင်ငံခြားသွားဖို့ရည်ရထားတဲ့သူတွေလည်းကောင်းတယ်တင်မောတက်ဖို့ရည်ရထားတဲ့သူတွေလည်းကောင်းတဲ့အချိန်ဖြစ်ပါလေဗျဥစ္စာပစ္စည်းပိုင်းမူကြီးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့စိန်ဝင်ခြင်းဆက်ပစ္စည်းအသစ်ဝင်ခြင်းတွေကြုံရတဲ့အချိန်ဖြစ်တယ်ကောင်းသောဝင်ခြင်းဖြစ်ပါလေဗျမိမိတ်ဆွေပေါင်းတဲ့တွေကပဖပပမပါတဲ့သူတွေကိုယ်ကိုကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေအောင်မြင်ပါလိမ့်မယ်ဖြစ်ထွန်းပါလိမ့်မယ်ဗျတတိထားမယ့်နေ့နဲ့နေ့ရှိတယ်အဲ့ဒါကတာဟာနာမည်ပါတဲ့သူတွေကိုတော့တတိတားရှောင်ကျင်ရမှာဖြစ်ပါလေဗျ။တာသမီးအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စလွတ်ထားလို့မရဘူး။ထိခိုက်ဒဏ်ရာလေးတွေရတတ်တယ်။ဂျန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးရန်ရှိလာလို့မင်းတော့ရှိတယ်။ကို့မနာလို့တိုက်ခိုက်နောက်ဆက်တဲ့သူပြူစားစီရင်တဲ့သူမကောင်းသောတက်ပညာမျိုးနဲ့ပြူစားစီရင်တဲ့သူတွေရှိနေတာမျိုးတွေ့ရပါလေဗျ။ကြည်နဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ငရှမ်းနှစ်ကောင်ဖမ်းတာလေကြုံရတဲ့အချိန်ဖြစ်ပါလေဗျနှစ်ယောက်ဖြစ်တဲ့တယ်ပေါ့ဗျာဘုရားဘာသာကိုးကွယ်တဲ့သူတွေတဲ့ဒိဋ္ဌံပြီးတက်ပြို့ညွန်ကြပြဆိုရမယ်ဆိုရင်တော့တဏ္ဍတန်ဗုဒ္ဓောတဏ္ဍတန်ဗုဒ္ဓောဆိုပြီးတော့တနည်းဥပဒိနှစ်ပတ်စိတ်ကမှာပဲဖြစ်ပါလေဗျာကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စကြီးကိုညွန်ကြပြဆိုရမယ်ဆိုရင်တော့ဒူးနာခြင်းဒူးပတ်ခြင်းတွေဖြစ်တတ်ပါတယ်မိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ 80% ရှိပါလေဗျ။ထီထိုးကံစမ်းကျင်တဲ့သူတွေအတွက်ပါတော့2002အတွဲလိုက်စတဲ့ထီကိုထိုးခြင်းအပြင်ထီစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါလေဗျ။ဘုရူသားသမီးတွေအတွက်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမှာဆိုရင်တော့အနီရောက်များများပါတယ်ဝတ်စားတွေဝတ်စင်ခြင်းအပြင်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တပတ်တူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျဗုဒ္ဓဘုရားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါကွဖုန်းတစ်ခုတက်စီတော့ယာတုတက်စီတော့စာမွေးအောင်စီတော့မျက်နှာပွင့်လန်းစီတော့ကြေတရားစီမံတစ်ခုညွန်ကြားပြဆိုရမယ်ဆိုရင်တော့မိမိအိမ်ဖျက်မှာဇီးကြော်ကြီးသုံးကွက်ကိုကက်လူမှုဆိုလှူဒန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုလေးနဲ့ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါးကြီးဆူတော့မယ်ဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်။ကံစားတာအငြင်းခိုက်ပြီးပြပြောက်ပြီးအောင်ကျိုးဇာတာပိဋကသမီးတွေတပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြီးတော့မှဖြစ်ပါလေဗျ။ဇာတာပိဋကသမီးကဒီချိန်ဒီကာလမှာနှစ်ဦးနဲ့ရပူတွဲပေါင်းဆက်ပြီးတော့လုပ်ရတဲ့လုပ်မျိုးတွေအဆင်ပြေမယ်အောင်မြင်မယ်ဆက်တူရှေ့ရလုပ်ငန်းတွေလုပ်ရဖို့ရှိပါလေ။ဝေးကွာနေတဲ့ရွှေမျိုးပေါင်းတင်ဒီမိတ်ဆွေပေါင်းတင်နေတယ်ပြန်လဲစုံစည်းရတတဲ့အချိန်ဖြစ်ပါတယ်လူပဲဖြစ်ဖြစ်ကောင်းနေပေါ့ဗျာဥစ္စာပစ္စည်းပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ထီဖနက်နာရီအထယ်လေးဒေါ်လာတိုက်ကန်တယ်လီဖုန်းဒါတွေဝင်ပါလိမ့်မယ်ဗျာကောင်းသောဝင်ခြင်းဖြစ်ပါတယ်ဗျာမိတ်ဆွေပေါင်းတင်တွေကပဖပပမပါတဲ့သူတွေကိုကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးတော့လုပ်တဲ့လူတွေအဆင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျာတတိထားမနေနဲ့နေရှိရအီဥေဩအောင်လို့ပါလို့ပါတဲ့လူတွေတတိထားရှောင်ကြရမယ်၎င်းနေနဲ့နေရကိုယ့်ပုံမှာမကောင်းပြောဆိုခြင်းမကောင်းကြံစီခြင်းတွေပြုလုပ်ဆောင်ရွက်ပါလိမ့်မယ်ဗျသာသမီနဲ့ပတ်သက်တဲ့ကိစ္စဆိုရင်ကြမရှိပါရွှေရောက်နေတဲ့သာသမီရှိတယ်ဆိုရင်စာဆက်တွေလူဆက်တွေငွေဆက်တွေရောက်လာတဲ့ချိန်ဖြစ်ပါလေဗျအောက်လက်ငယ်သားတွေနှစ်ဦးနှစ်ယောက်ရောက်လာဖို့ရှိတယ်လက်ခံထားရမယ်ကောင်းတော့လာခြင်းဖြစ်ပါလေဗျ။ရန်နေနောက်ရက်နဲ့ပတ်သက်ပြီးဒီချိန်ဒီကာလမှာတော့ရန်ရှင်းရန်လင်းနေတာမျိုးတွေ့ရပါလေဗျ။အခြေအနေတော်ရင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အာမနာတန်ဟောရမယ်ဆိုရင်ကွဲတက်ပါလေ၊ပြတ်တက်ပါလေ၊ကွာတက်ပါလေ၊ဝေးကွာနေရတဲ့ဆက်သွယ်ပြီးပြတ်တောက်နေတာမျိုးကြုံရတဲ့အခြေအနေဖြစ်ပါလေဗျ။ကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးကဒူးနာခြင်း၊ဒူးပိုက်ခြင်း၊ခြေတော်ကြွတ်တက်ခြင်းတွေဖြစ်တတ်ပါလေဗျ။ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပိတခုညွန်ကြားပြဆိုရမယ်ဆိုရင်တော့အရဟံတိတ်တိအရဟံတိတ်တိဆိုပြီးတော့တနည်းဥပဒီ7ပတ်စိတ်ကမှာပဲဖြစ်ပါလေဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ 100% ရှိပါလေဗျထီထိုးပန်ဆန်းကျင်တဲ့သူတွေတော့5 1 1 5အတွဲလိုက်စားတဲ့ထီကိုထိုးခြင်းအဖြစ်ထီ
စုကြည်နဲ့တိုးစေနိုင်မှာပဲဖြစ်ပါလိမ့်ဗျာ။ကြာသာပရိသတ်သမီးတွေအတွက်တပတ်စာလက်ကီးကာလာကိုညွှန်ကြားပြဆိုတာမဆိုရင်တော့အနောက်ရောက်မှများပါတဲ့ဝတ်စာတွေဝတ်ဆင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတာစီရမယ်၊ကံခွန်လန်းကောင်းရမယ်၊ကိုယ်ပြောတဲ့စကားတွေအောင်မတပတ်လို့ကိုယ့်ဘက်ပါလာမှာပဲဖြစ်ပါလိမ့်ဗျာ။ကြာသာပရိသတ်သမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုံးတို့တက်စီတို့ရာထူးတက်စီတို့စာမွေးအောင်စီတို့မျက်နှာပွင့်လန်းစီတို့ကြရစီမံတစ်ခုညွန်ကြားပြဆိုမှဆိုရင်မိမိရဲ့အိမ်ဖေရမှာဝါညွန်ရှင်ညွန်ကတ်လူပူဇော်လှူတတ်ပြီးတော့ကိုဖြစ်ချင်တဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်ခြင်းနဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆုတောင်းပါဗျာဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကန်စားတာညံ့ခိုက်ပြီးပြပြတောက်ကြတာသမီးတွေအတွက်တပတ်စာတဲတော့ကံကြမှာကိုဖတ်ကြားပြီးတော့มาဖြစ်ပါတယ်ဗျ။တောက်ကြသားသမီးကဒီချိန်ဒီကာလမှာတော့ကုံတွယ်ရေးလုပ်ငန်းကြီးအကျိုးပေးတဲ့ချိန်ဖြစ်ပါတယ်ဗျ။ရောင်းခြင်းဝယ်ခြင်းစတဲ့ကုံတွယ်ရေးလုပ်ငန်းကြီးအလုပ်ဖြစ်မဲ့ချိန်ဖြစ်ပါတယ်။ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ကိုပိုင်ဆိုင်တဲ့ပစ္စည်းတွေကိုတည်တည်ချာချာတင်စီတာဖို့လိုအပ်တယ်ကြရောက်လာလို့မေးကြင်ခဲ့လာလို့ကပိုက်နိုင်ခံရလာလို့တခိုးခိုးခံရလာလို့ကြုံရတဲ့ချိန်ဖြစ်ပါလေဗျ။အိမ်မှာရှိနေတဲ့ဆက်ပစ္စည်းတွေချိုးရင်းပျက်စီးတာမျိုးတွေကြုံရတဲ့ချိန်ဖြစ်ပါလေဗျ။မိမိမိတ်ဆွေပေါင်းတဲ့နေရာတထတဒနပါတဲ့သူတွေကိုကောင်းကျိုးပေး၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးတော့လှုပ်တယ်လှုပ်တယ်အလုပ်တွေမှန်သမျှအားလုံးဆက်ဆက်ရဆင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျ။တတိထားမဲ့နေ့နဲ့နေရာတော့စညပါတဲ့သူတွေတတိထားရှောင်ကျင်ရမယ်။၎င်းနေ့နဲ့နေရာကိုယ့်ဘုံမှာမကောင်းပြောဆိုခြင်းမကောင်းကြံစီခြင်းတွေပြုလုပ်ဆောင်ရွက်ပါလိမ့်မယ်။သာသမီနဲ့ပတ်သက်တဲ့ကိစ္စအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စစိုးစင်းမြပူပန်စရာမရှိပါဘူးဗျ။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေတလအတွင်းဝယ်ပါဗျ။ရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့လေကြီးကြီးမားမားမတွေ့ရဘူးရန်ရှင်းရန်လင်းနေတာကိုလည်းတွေ့ရပါတယ်ဗျအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာမိမိရဲ့ချစ်သူမိမိရဲ့အိမ်တော်ပတ်ရကိုယူယူငုံငုံဆွဲဆွဲလန်းလန်းတန်းတန်းတတချစ်တဲ့ချိန်ဖြစ်ပါလေအခြေကဲခြုံမိန်နဲ့ရတာတွေကိုခံစားရမယ့်အချိန်ရောက်လို့နေပါတယ်ဗျကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာရှင်ဘက်တချမ်းအောင်တာမျိုးလေးတွေဖြစ်တတ်ပါလေဗျဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံတိတစ်ခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့လောကဝိတုလောကဝိတုလောကဝိတုဆိုပြီးတော့တနည်းကိုပတိ၄ဘက်စိတ်ကမှပဲဖြစ်ပါလေဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ80ပါဆင့်ရှိပါတယ်ထီထိုးကံစမ်းကျင်တဲ့သူတွေအတွက်ကတော့9119အတွဲလိုက်စတဲ့ထီကိုထိုးခြင်းအဖြစ်ထီစုကြီးနဲ့တိုးစေနိုင်မှာပဲဖြစ်ပါတယ်တောက်ကြသားသမီးတွေတပတ်စာလက်ကြီးကာလာကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အနီရောင်တို့အစိမ်းရောင်တို့များများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တပတ်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျတောက်ကြသားသမီးတွေတပတ်စာကံမြင့်ကံစင်လက်လာပါပွင့်စီတော့ရှရယာစီမံတစ်ခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့စွန်းကန်ကြွားတဲ့ဖုန်ကြီးကိုပူတင်းပေါင်ပုံ၅လုံးကလူပူဇော်ထူထမ်းပြီးတော့ကိုဖြစ်ချင်တဲ့ဆန္ဒတွေကိုစနေသားသမီးတွေအတွက်တပတ်စာတဲတော့ကကြမာကိုဖတ်ကြားပြီးတော့มาဖြစ်ပါတယ်ဗျစနေသားသမီးတွေကဒီချိန်ဒီကာလမှာတော့ကိုလှုပ်ဖို့ရည်ရထားတဲ့လှုပ်တူအင်တိုက်အားတိုက်ရဲရဲတင်းတင်းလှုပ်ဖို့လိုအပ်တဲ့ချိန်ဖြစ်ပါတယ်မိသူတဦးတယောက်နဲ့မှတိုင်မြင်နေစရာမလိုညှိနှိုင်းနေစရာမလိုအကြံပေါ်ရင်ချက်ချင်းလို့တေချာဖို့အောင်မြင်မဲ့အချိန်ကိုရောက်လို့နေပါတယ်ဗျဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့စာလိုက်ကြီးကြီးသာစောင့်တာပါတက်တာကြီးကြီးသာဝယ်ထားပါငွေတွေထုတ်လိုက်ထည့်လိုက်လုံးလိုက်ရှင်းလိုက်ဝင်လာတတ်တဲ့အခြေုံတွေရောက်လို့နေပါတယ်ဗျမိမိမိတ်ဆွေပေါင်းတဲ့နေရာပဖပပမပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူပူတွဲပေါင်းဆက်ပြီးတော့လှုပ်တယ်လှုပ်တယ်အောင်မြင်ပါလိမ့်မယ်ဖြစ်ထွန်းပါလိမ့်မယ်ဗျတတိဓာမနိနံနေရှိပါတယ်အဲ့ဒါကတော့ကခခကငါပါတဲ့သူတွေကိုတော့တတိဓာရှောင်ကျင်ရမယ်၎င်းနိနံနေမိဘမှာမကောင်းပြောဆိုခြင်းမကောင်းကြံစီခြင်းတွေပြုလို့ဆောင်ရွက်ပါလိမ့်မယ်သာသမီနဲ့ပတ်သက်တဲ့ကိစ္စလွတ်ထားလို့မရဘူးအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စတည်တည်ချာချာစောင့်ကြည့်နေဖို့လိုအပ်ပါတယ်ဗျ
ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေက16ရက်နောက်ပိုင်းမှာဝယ်ပါဗျ။ဂျန်နယ်နောက်ချက်နဲ့ပတ်သက်ပြီးရန်ရှိလာလို့မြင်တယ်ဒီချိန်ဒီကာလမှာတော့ရန်ရှင်းရန်လင်းနေတာကိုတွေ့ရပါလေ။အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာအဟောင်းတွေကိုတခန်းရက်ပြဆက်လို့ထားခဲ့ပြီးတော့အစ်စ်တွေနဲ့ရှေ့ဆက်သွားမယ်အချိန်ုံရောက်လို့နေပါလေဗျ။ကျမကြီးနဲ့ပတ်သက်တဲ့ကိစ္စတွေကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ခါနာခြင်းခါကြိုက်ခြင်းတွေဖြစ်တဲ့ကြောက်ကွက်နဲ့ပတ်သက်ဆက်နေတဲ့ယောဂလေးတွေခံစားတဲ့အချိန်ဖြစ်ပါတယ်ဗျ။ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဆိုရင်တော့အရဟံအရဟံအရဟံဆိုတဲ့ခုံတော်တစ်မျိုးတည်းဝယ်တနည်းကိုပရိစေဘက်စိတ်ကမှာပဲဖြစ်ပါတယ်ဗျ။မိမိရဲ့ကံတရားအကောင်းဘက်ကိုဦးတည်ပြီးတော့တွားနေတာ60ရာခိုင်နှုန်းရှိပါတယ်။ထီထိုးကန်ဆန်းကျင်တဲ့သူတွေတော့ကတော့၄၃ည၃ည၄အတွဲလိုက်စားတဲ့ထီကိုထိုးခြင်းအဖြစ်ထီစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါတယ်ဗျ။စနေသားသမီးတွေအတွက်တပတ်စာလက်ကီးကာလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်တို့အပြာရောင်တို့တွက်ဆက်ထားတဲ့ကာလာတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကံအသာစီးရမယ်ကံခွင်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တပတ်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျစနေသားသမီးတွေအတွက်တပတ်စာကံမြင့်ကံဆင်လက်လာပါပွင့်ဖုံးတို့တက်စီတော့ရာလူတက်စီတော့စောင်းမွဲအောင်စီတော့မျက်နှာပွင့်လန်းစီတော့ကျေရအစီမံတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့မိမိအိမ်ပြမှာအုံးဒီပါတော့မုတ်တစ်ခုကိုကျွေးပကံများထဲမှာထည့်ပြီးတော့မြတ်စွာဘုရားရှင်ကကတ်လူပူဇော်လှူဒန်းပြီးတော့ကိုဖြစ်ရှင်တဲ့ဆန္ဒတွေကိုလေးနဲ့ယုံကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါးကြီးဆုတောင်းလိုက်မယ်ဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစတာညံ့ခိုက်တွေပြည်ပြောက်ပြီးကောင်းတဲ့ဆန္ဒတွေကိုချမ်းသာခြင်းပါလေ။လူကြီးဥစ္စာသမီးများရှိတာပါလေ။ဒီကျွန်တော်ကြီးဒီရတဲ့များမေတ္တာတွေများဒီကျွန်တော်ကြီးခန္ဓာကိုယ်ထုတ်လို့လည်းပြန်လည်တိုးပွားရေးကျွန်တော်ကိုတက်လိုက်တဲ့ကတော့ဆွဲဆောင်မှုများရှိနေပါပြီ။ကျွန်တော်ကဥဒ္ဓမြတ်ဆောင်းမြတ်တရားတော်ဆွေးဆောင်ပါနေတာကောကျွန်တော်တို့ခြံသာရင်ကျောင်းဝင်းတယ်ရောက်ရှိရပါစေ။ဒီကျွန်တော်ဒီခြံသာတရှိမြတ်များပြလာပါစေ။တလားလေးအလဲဆုံးဒေါ်လာ1000ရရှိရပါလိမ့်မယ်။ဒေါ်လာ1000ရရှိရပါလိမ့်မယ်။